နာဂိမုံနာရဲ့ရဲခက်မှုတန်းကိုစိုးစိုးရွားရွားခံစားခဲ့ရပြီးတဲ့နောက်ပြန်လည်ထူထောင်မှုအတွက်ကိုအားကိုကိုကြိုးပမ်းခဲ့ကြရတဲ့အေယာဝတီတိုင်းလက်ပတ်တော်မြို့နယ်ကလူငယ်တွေအတွက်အင်္ဂလိပ်စာသင်တန်းပညာဒါနာကြောင်းအမတ်စင်နှစ်ဖွင့်လှစ်ပွဲခမ်းနားကိုမတ်လ24ရက်နေ့ကကိုနဝင်းပရိယတ်တီစာသင်နိုင်မှာကျင်းပခဲ့ပါတယ်အဲ့ဒီခမ်းနားကိုပွင့်လင်းလူဖွဲ့စည်းဖြစ်မြောက်ရေးအတွက်ကြိုးပမ်းနေတဲ့88မျိုးဆက်ကျောင်းသားကောင်းဆောင်တွေနဲ့မီဒီယာတွေကျောင်းသူကျောင်းသားမြို့ကန်ပြည်သူလူထုအယောက်900ဝန်းကျင်ခန့်လာရောက်ခဲ့ကြပါတယ်အဲ့ဒီခမ်းနားမှာကိုနဝင်းဆရာတော်ကိုမင်းကိုနိုင်ကိုကိုကြီးကိုမင်းဆရာတို့ကကျောင်းသူကျောင်းသားတွေကိုဆရာတက်ကြွဝယ်ရာအားပေးစကားတွေပြောကြားခဲ့ပါတယ်။တခဏကိုသားတို့သမီးတို့အမောင်တို့အမေတို့ကြိုးစားကြွတဲ့နော်။ဘာလို့လဲဆိုရင်သားတို့သမီးတို့အမောင်တို့အမေတို့ရခုလိုသင်တန်းတက်ရောက်နေအောင်ငွေအားလူအားနော်အချိန်အားအများကြီးယူနေတာတော့ပေါ့လား။နော်အခုဒီမှာကိုမင်းကိုနိုင်ကမနင်းကောင်းမစီဖို့ရတယ်เนาะအားသူတို့တို့ဒါအားတက်ပါစီဆိုပြီးတော့လာရောက်ပြီးတော့အားပေးတယ်အဲ့တော့အားသူတို့တို့ကလည်းဘာလို့ဒီငုံမီအရှင်ကောင်းကောင်းနေပါလဲတငန်းကိုအဆအဆုံးတင်ရတော့ဘောပေါ့လားပြီးတော့ဥရောမလုံချင်တဲ့တန်ရှင်းရဲ့အလုပ်တွေမိလာအလုပ်တွေလုပ်ခဲ့ရတယ်အဲ့လိုနေလာတဲ့သခင်မျိုးဟာသူတစ်ပါးအတန်းကြီးမှာအောက်ကျနောက်ကျကြုံအလုပ်သွားလုပ်နေရတာတို့တိုင်းပြည်တိုးတက်သွားတာလားဆုတ်ယုတ်သွားတာလားဆုတ်ယုတ်သွားတာပါအဲ့ဒါပါလဲဆိုတော့မျိုးဆက်တစ်ဆက်စာမျိုးဆက်တစ်ဆက်ဆိုတာအနည်းဆုံးအနည်း20ဆိုပါတော့အဲ့ဒီလောက်အတွင်းမှာကျဆင်းသွားတာတို့စီမှာတော့မလေးရှားလောက်သွားလုပ်ရဖို့အရေးကိုလေပေါင်ရတယ်နွားတွေပေါင်ရတယ်အိမ်တွေခြံတွေရောင်းပြီးတော့စွန့်စားပြီးတော့သွားပြီးတော့ကျွန်ခံနေရတော့မယ်မဟုတ်လားဟုတ်တယ်နော်အေးအဲ့ဒီဘွားတွေကတို့အောင်လို့မင်းတို့ခုလိုမှကြိုးစားဖို့တာဝန်မရှိဘူးလားတာဝန်ရှိတယ်နော်ဟုတ်လားခုလိုငယ်ငယ်တုန်းကသင်တဲ့အင်္ဂလိပ်စာစာအုပ်တွေမှာလည်းအတန်အတွက်တွေပါပမာလိုရေးပေးတယ်ဟောက်ကနေပြီးတော့ဟောက်ပမာလိုရေးပေးတော့ခုလိုကနောက်တော့ရည်စရာလုပ်တယ်အဲ့တော့ဒစ္စာအစ္စာအေဘုခါဆိုတာကြားဘူးလားအဲ့ကြားဘူးလေဆိုပြီးတော့အမိတ်ပေးပြီးတော့အုတ်ထုတ်တယ်သူအောင်ဘယ်လောက်တက်လို့လဲဆိုတော့ဒစ္စာအစ္စာအေဘုခါနဲ့ကြီးတာတော့မတက်တော့ပစာကြီးအဟောင်းသားနဲ့ဟာတဲ့ဟုတ်ပါလားဆိုသူမေငေးကြည့်နေရမော့ကြည့်နေရအဲ့တော့တားတို့သမီးတို့အခုပညာသင်နေတာလေနိုင်ငံရေးလုပ်နေတာထောက်ပြလို့ရပြီဟဲ့လူကြီးအဲ့ဒါမဟုတ်ဘူးအဲ့ဒါမားနေတယ်ဒါဒီလိုလုပ်အောင်ပါအဲ့တော့ပြောနိုင်စုံနိုင်တဲ့ပညာတွေတားတို့သင်တာဟာအဲ့ဒါနိုင်ငံရေးလုပ်တာအင်္ဂလိပ်စာပညာပါအင်္ဂလိပ်စာပညာမဟုတ်ပါဘူးဘာသာစကားပါသာဓုမေရာပညာကိုအင်္ဂလိပ်လိုဖတ်တတ်ရင်အင်္ဂလိပ်လိုသင်ယူနိုင်ရင်ပို့ပြီးတော့အဆင့်မြင့်တဲ့ပညာကိုလိုသင်လို့ရထို့တူပဲဇုဘမေရာပညာသိပ္ပံပညာဝိစာပညာဒါတွေကိုအင်္ဂလိပ်လိုဖတ်တတ်ရင်ပို့ပြီးတော့အဆင့်မြင့်တဲ့ပညာကိုတတ်မှာမို့လို့အင်္ဂလိပ်စာကိုအခြေခံသင်ရဆိုလိုတဲ့ဘောကအင်္ဂလိပ်စာဟာပညာမဟုတ်ပါဘူးအင်္ဂလိပ်စာစကားဘာသာစကားအဲဒီနောက်88မျိုးဆက်ကျောင်းသားတွေဟာလက်ဗုဒ္ဓမြို့နယ်တွင်းကအောင်တော်မူစေသည့်တက်ကြမာရစိန်ဆူတောင်းပြေစေသည့်တော်နဲ့ရွှေပြည်သားရတပိတ်ကျိုစေသည့်တော်စတဲ့ဖျားတွေကိုတွားရောက်ဖူးမြော်ခဲ့ကြပါတယ်နေ့လယ်တနားချိန်မှာတော့ကိုနဝင်းပရိယတ်တီစာသင်တိုင်းမှာလက်ပတ်တာမြို့မှာရှိတဲ့လူမှုရေးဖွဲ့စည်းရုံနဲ့တွေ့ဆုံဆွေးနွေးခဲ့ပါတယ်။ပညာရေးလူမှုရေးစတဲ့လူဖွဲ့စည်းဖွံ့ဖြိုးတိုးတက်စေမယ့်ကိစ္စရပ်တွေနဲ့ပတ်သက်ပြီးတိုင်ပင်ဆွေးနွေးမှုတွေပြုလုပ်ခဲ့ကြတာဖြစ်ပါတယ်။ကျွန်တော်ကခုခရောက်ပြီးခရောက်တနားရက်ပေါ့မောင်ကြီးတနားရက်မောင်ကြီးမောင်ကြီး
လုပ်ငန်းရှင်တော်တော်များများလုပ်ငန်းရှင်တွေပြီးခဲ့တဲ့ဆင်းရဲအောင်ဆိုတော့ခေါင်းကိုပြုလို့မရဘူးအာဏာပိုင်ကလည်းထောက်လျှောက်နည်းနည်းလေးတိုးထွက်တာနဲ့သူတို့ဆိုရင်ပူကြောက်တော့ကလုပ်ငန်းတွေကိုလောက်ချက်မဲလို့ဘာလို့များဒီလိုလုပ်လာတဲ့အချိန်မှာဒီမျိုးပဲထူးခြားချက်ခါရနောက်တစ်ခုကလုပ်ငန်းရှင်တွေတော်တော်များများလုပ်ငန်းရှင်တွေရှင်းရလို့တဲ့လူလုပ်တယ်လို့သူကရှင်းမထွက်ဘူးနဲ့နောက်ပါနေတယ်နောက်ပါဖန်လို့တာအဲ့ဒါကြောင့်မလဲကျွန်တော်လုပ်ငန်းတွေဒီတစ်ခုတင်နေရပါမယ်။အမှန်မှန်တော့ဒီတစ်ခုနဲ့တကူအပေါ်လို့ပို့ရတယ်။နောက်ကြတော့မှကျန်းမာရေးတိုင်းကိုဖွဲ့ထွက်သွားလို့ရှိတယ်။ငါးကြီးမှမကျန်ခဲ့တာရှိတယ်။နောက်တစ်ခုကပညာရေးတိုင်းနဲ့ကိုဖွဲ့ထွက်သွားလို့ရှိတယ်။ဒီလိုပဲသွားတယ်။ဒါပေမဲ့လက်ချိုးရည်တွေကဒီပုံမှန်လုပ်နေတယ်။ဒါပေမဲ့အဓိကတော့နောက်ကဒီလိုပါတယ်။ဘယ်မှာလုပ်ထားတာတွေအများကြီးလုပ်ထားကြတယ်။ဆိုတော့ကျွန်တော်တို့ကလည်းပုံမှန်လေးလေးသာပြောပါကိုဒီဘလိုတော့ထားပြီးတော့လဲပြီးတော့ဒူးဒူးအခြေပြုလုပ်ငန်းနေမှာကျွန်တော်လုပ်ဘူးအခုကျွန်တော်တို့ချမ်းမိုင်းဆောင်ဆောင်ဖွင့်လုပ်တယ်တခါတည်းတန်းပြောတယ်ဖွင့်မပြုပါဘူးဒီကျွန်တော်တို့ရဲ့စွမ်းရည်ကြောင့်လှုပ်ဆောင်ချက်ကြောင့်ကျွန်တော်တို့မျိုးအတွက်တန်တားဖြစ်သွားတယ်ဆိုရင်ကျွန်တော်တို့ကပြီးပြီဖြစ်တယ်ကျွန်တော်တို့ပြောချင်တာကဒီလောက်ပါတော့ပညာရေးကိုလက်ခံပါပြီတဲ့ဒီကျောင်းစာတက်တက်ရွေးသွားနေမယ်ဆိုရင်ရင်းချင်းမှုပိုင်းအစ်စ်လိမ္မာပါမယ်အားနေဝါမယ်ဒီမှာတွဲပြီးတော့ခါရင်းချင်းတွေမှာလုပ်တယ်ဆိုတော့အင်မတန်ကိုစာနမူနာယူတင်တဲ့အင်မလည်းယူလို့ကောင်းတဲ့လုပ်ငန်းစဉ်တစ်ခုပါသွားပြီးပြန်သွားတယ်ဘုရားတို့ကလည်းဟိုဆန်လို့ပြောတာရေချူတယ်ငါးဆောင်ပြီးတော့ဒီတိုင်းဘာမှအလုံးမပါဘဲနဲ့ကြံခဲ့တဲ့ဟာမျိုးအဲ့ဒါကိုကျွန်တော်ဖြစ်ချင်တယ်ဖြစ်ချင်လို့ဆိုတော့ကျွန်တော်တို့နဲ့ဆက်သွယ်ရတဲ့အကြောင်းတစ်ခုကိုလေဟိုပုံမှန်လေးကျွန်တော်ချိန်ထားပြီးပါဟိုချိန်ထားပြီးပါဆိုတော့ကကျွန်တော်တို့လုပ်ပေးနေတဲ့ပမာဏကအနည်းဆုံးလဲပါလိမ့်မယ်ဒါပေမဲ့အဲလိုချိတ်ဆက်ထားခြင်းအပြင်တော့တခုခုတော့ကျွန်တော်တို့ပို့ပြီးလုပ်ပြီးလုပ်နိုင်လိမ့်မယ်လို့ထင်တယ်အဲ့ဒီဆွေးနွေးပွဲကိုလက်ပုတာမြို့နယ်အတွင်းကတညင်းကုန်းကျေးရွာအုပ်စုစားချင်းကျေးရွာအုပ်စုတို့မှလည်းသမားတွေရောက်ရှိလာကြပြီးအတင်းအဓမ္မစီမံကိန်းတည်နှံတွေစိုက်ပျိုးနေရမှုလက်ရမြေခက်ခဲစတာတွေနဲ့ပတ်သက်ပြီးအခက်အခဲတွေကိုပြောပြခဲ့ကြပါတယ်။ဘုမာညီမျိုးလာရင်ချုပ်ကြီးကဘုရုဖွဲ့ရောက်နေတဲ့တွေ့ချင်တော့တွားကြည့်လို့အန်ဒီလုံးကတော့ဒီကနေ့ကျွန်တော်တို့ကတော့ဘာမှပြောင်းလဲလို့မရှိဘူး။ပြောင်းလဲနေတဲ့ဆိုရင်ဒီဖွဲ့ကလို့ဒီအဓမ္မကရှင်းလာပဲလက်သမားတွေကျွန်တော်တို့ဘာဝင်ဘုရုကအလာဝတီသာကျနာကျွန်တော်အစမှာတော့ထောက်။ဘာဘာအတွက်ဒီ3000။ဒါဒုတိယဘန်ထောက်တာတစ်ထောက် 6000 ။ဟာမြေကြငယ်ကုန်းနဲ့ပတ်သက်လို့ကျွန်တော်သိရတော့ငားတယ်။နောက်သိရကရှိတဲ့ဇာတ်မားတော့မရှိ။6500ငားပဲပြရ။အဲဒါမှကျွန်တော်တို့ကတော့360ရှိ။ဒါနောက်ပဲကျွန်တော်စစ်နေတဲ့ပဲဆိုင်။ပဲဆိုင်ရလည်းမရဘူး။ငွေမြတ်တောင်းတာတော့ပို့လို့ကြံခဲ့တဲ့ဆန်လားမြတ်တောင်းလေ။ဒါကျွန်တော်အန်ယောကျွန်တော်တင်တာအန်ယောကဖိုင်ယူရတယ်မင်းဖိုင်ယူပြလာတယ်အဲ့ဒါသူတို့ဒီနေ့ပဲကိစ္စလို့မရှင်15နှစ်လောက်ဒီစိုက်နေတာဒီနေ့လည်းစိုက်ရတယ်ဒါတော့နေဒါနဲ့သူတို့တင်ပြတယ်တင်ပြတော့သူတို့ကစိုက်ခိုင်းနေကိုတောင်းတယ်အဲ့ဒါကြီးအငဲလုံးနေတာသူတို့ကနေခိုင်းနေခိုင်းလို့မရဘူးလေသမားပြောရင်ဝေးပေးမဖျားရရင်တောင်းတယ်ဘာရကသူမျိုးနေရနေသတ်မှတ်တယ်စိုက်ခိုင်းပြီးနေဟုတ်တာအဲ့ဒါကျွန်တော်ကလက်ရှိကျွန်တော်ကပွင့်လို့ပြောလေသမားကျွန်တော်တို့လောကရဲ့ဘာမှမကျွန်တော်ခုကဂျုံကနေပြောရတယ်ကျွန်တော်အားရကျွန်တော်ပညာကင်းကင်းကင်းကုန်ကင်းကုန်ဟုတ်ကင်းကုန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 ်ပြန်လာတယ်အဲ့ကျွန်တော်ကရင်ငန်းအုပ်ရတက်မြောက်ရတယ်ဟုတ်ပြီဒါတော့စိုက်ခိုင်းနေစိုက်ခိုင်းလို့မရရအဆူကကင်းကုန်ကြည့်ရအောင်ဒါပေမဲ့ရွာရွာကြတော့ခိုးတင်ကြည့်ပြအဲ့အဲ့လည်းတင်တယ်ညွန့်နဲ့ခါးကောက်လည်းတင်တယ်ချိန်ပြီးတော့ဒီကောင်ကနေပြီးတော့နောက်ဒီလိုမလို့ရပါဘူးညွန့်နေရတယ်ပေါ်ဆက်မယ်ပေါ့ဒီနေ့ဒီညွန့်နေရတယ်ကျွန်တော်တို့ခေါ်မှာဖြစ်တယ်88မျိုးဆက်ចောင်းသားកောင်းဆောင်တွေဟာဇန်နဝါရီလ13ရက်နေ့ကအချင်းတော်တီတီကနေပြန်လည်လွတ်မြောက်လာပြီးနောက်ပိုင်းပွင့်လင်းလူဖွဲ့စည်းတရက်ထူထောင်မှုအတွက်အခုလိုမျိုးပညာရေးလူမှုရေးဖွဲ့စည်းတွေနဲ့တွေ့ဆုံဆွေးနွေးခွင့်ရဖို့နယ်ဝေးခီးစဉ်တွေကိုတွားရောက်နေကြတာဖြစ်ပါတယ်ရှင်။